ဒီနေ့သင်ကြားဖို့ချပေးမယ်သင်ခန်းစာ14မှာအသုံးလိုတဲ့ပုံတွေကိုဦးဇင်း Facebook အကောင့် Good Video တင်တဲ့ post က comment မှာမှတ်ပေးထားပါတယ်။ဦးဇင်းရေးသားထုတ်ဝေမယ် Photoshop စာအုပ်ထဲမှာအခွေပါမယ်။အဲ့ဒီခွေထဲမှာ video လေးလည်းပါမယ်။လိုအပ်တဲ့သင်ခန်းစာပုံတွေလည်းပါပါလိမ့်မယ်။ Photoshop စာအုပ်ဖွင့်မယ်။ file ထဲဝင်မယ်။ open ထဲဝင်ပါမယ်။ဒီမှာအသုံးလိုလဲဒီပုံလေးနှစ်ပုံဦးဇင်း select မှတ်လိုက်ပြီပေါ့နော်။ select မှတ်လိုက်ပြီး open ကိုဖွင့်လိုက်ပါမယ်။ဒီမှာကြည့်ပါဒါပုံ2ပေါ့နော်။ဒီမှာပုံ1ပုံ1ကအယောင်လေးကနည်းနည်းလေးပို့ပြီးဆူဆူပီပီဖြစ်တယ်ပုံ2ရဲ့အယောင်ကမှိန်တိမ်ဖြစ်တယ်အဲ့တော့ဦးဇင်းတို့ပုံ2ကိုဒီပုံ1ကအယောင်တိုင်းဆူဆူပီပီဖြစ်ချင်တယ်ပေါ့တပုံရဲ့အယောင်တိုင်းနောက်တပုံကိုဆက်ပြီးတော့ချိန်နေတာပေါ့နော်အဲ့လိုချိန်ရင်ဘယ်လိုလုပ်မလဲဆိုရင်ပုံ2ကိုဖွင့်ထားမယ်ပုံ2ကိုဖွင့်ပြီးတော့ချင်းဦးဇင်းတို့ image ထဲဝင်မယ် adjustment ထဲဝင်မယ်အောက်မှာ match color ဆိုရှင်နော်တစ်ချက် click လိုက်ပါဒီမှာ match color dialog box လေးပေါ်လာပြီနော်ဒီမှာလောလောဆယ် name လို့ဖြစ်နေနော်ဒီအယောင်ကိုတခြားကြည့်နေတယ်ဒီမှာနည်းနည်းမှိန်တိမ်လေးဒီမှာ name ကဝင်လိုက်ပြောမပုံ1ကိုယူလိုက်မယ်ငကိုပုံကြည့်တာနော်ဟောအယောင်ကနည်းနည်းလေးပို့ပြီးတော့တောက်လာပါပြီ okay ကိုနှိပ်လိုက်ပါဒီမှာပုံ1ကိုကြည့်တော့ပုံ1ရဲ့အယောင်နဲ့ပုံ2ရဲ့အယောင်ကတိတ်ပြီးတော့မကွာတော့ပါဘူးအဲ့လိုတပုံရဲ့အယောင်တိုင်းအခြားတပုံကိုအယောင်ချိန်လို့ရပါတယ်ဒါလေးဦးစင်းနှိပ်လိုက်မယ်ကိုကကြိုက်ပြီဆိုတော့ yes ပေါ့နော်မကြိုက်ဘူးဆို no ကိုနှိပ်လိုက်ပါဦးစင်းတို့ Photoshop မှာပုံတွေအများကြီးပြင်ဆင်မယ်ဆိုလို့ရှိရင်တပုံကိုစိတ်ကြိုက်ပြင်ဆင်ပြီးရင်ကြံတဲ့ပုံတွေကိုအဲ့ဒီအပြင်ဆင်တိုင်းဆက်ပြီးအလိုလျောက်ဒီ Photoshop software ကိုပြင်ဆင်ခိုင်းလို့ရတယ်ပေါ့နော်အဲ့လိုပြင်ဆင်ခိုင်းတာကိုအရှင်သွင်းတယ်လို့ခေါ်ပါတယ်အရှင်သွင်းတဲ့နည်းကိုဦးစင်းရှင်းပြပါမယ်ဒီတပုံဦးစင်းအရှင်သွင်းနေတယ်ဆိုရင် window ထဲဝင်ပါ window ထဲအရှင်ဘောက်ကိုခေါ်လိုက်နော်ဒီမှာအရှင်ဆိုတာလေးကိုတစ်ချက် click လိုက်ပါမယ်ဒီမှာအရှင်ဘောက်လေးပေါ်လာနော်အဲ့ဒါဦးစင်းဒီမှာတစ်ချက် click လိုက်ပါမယ် click လိုက်ဒီမှာ new set မှာကိုကြိုက်တဲ့အမည်ပေးပေါ့နော်ဦးစင်းက WDYD လို့ပေးလိုက်မယ် white technology 𝐒𝐜𝐫ပေါ့နော်ကြိုက်ပြီး okay နှိပ်လိုက်ပါမယ်ဒီမှာ folder လေးအသစ်တစ်ခုစောင့်နေပြီနော်ဒီဘက်ထပ်ပြီးအရှင်ဘောက်ကိုထပ်ကုန်မယ်ဒီမှာnew action ဆိုပေါ့နော်ဒီမှာ name မှာကြလို့ကြိုက်တဲ့အမည်ပေးပါဦးစင်းတို့0011လို့ပေးလိုက်မယ်ဒီအောက်မှာ set မှာ WDYD ဆိုခုနဦးစင်းတို့ပေးထားတဲ့အမည်ပေါ့နော်ကဲဒီဘက်က record နဲ့စလို့မှတ်ပါပြီကြည့်ပါဦးမှာအနီအောင်လေးဖြစ်နေနော်အနီအောင်ဆိုတာသူစတင်မှတ်နေပါပြီကဲဒီပုံဦးစင်းတို့အယောင်လေးချိန်ကြမယ်အရင်ဆုံးဒီပုံကိုအလင်းမောင်ချိန်မယ်အလင်းမောင်ချိန်ဖို့တော့ keyboard ကနေ control key နဲ့ M key ကိုတွန်းနေလိုက်ပါregu shortcut နှိပ်လိုက်တာပေါ့နော်ဒီဘက်ကဦးဇင်းတို့အလင်းမောင်ကြိုက်သလိုချိန်လို့ရပါတယ်မှာကြည့်ပါပုံလေးကဒီမှာနည်းနည်းလေးဒီလိုလေးမှောင်လို့ရှိရင်ပို့ပြီးတော့လှမှာပေါ့နော်ဒီနေ့ထားပြီး okay တပုံပေါ့နော်တစ်ချက်ဒီမှာမှတ်သွားပြီနောက်တစ်ခါဒီကတော့ control နဲ့ B ကိုတွန်းနေလိုက်မယ်ဒီမှာ color balance ချိန်နေတယ်ပေါ့နော်ဒီမှာချိန်ကိုယ့်ကိုကြိုက်သလိုလေးချိန်ပါကိုကြိုက်တဲ့အနေထားပေါ့နော်ကဲဦးဇင်းဒီနေ့လေးကြိုက်ပေါ့နော်ကြိုက်လို့ရှိရင်ဦးဇင်း okay ကိုနှိပ်လိုက်ပါမယ်ဟောဒီမှာ color balance ဆိုဒီမှာနှစ်ချက်မှတ်သွားပြီနော်ဒီပုံလေးကိုစစ်မယ်မစစ်ခင်ဦးဇင်းခဏအရင်ပြောမယ်ဒါလေးကိုခဏအောက်ကိုပိတ်ထားလိုက်မယ်နော် this PC ထဲဝင်မယ် data file ထဲမှာဦးဇင်းသိမ်းထားလိုက် file တွေပေါ့နော်ဒီ file တွေဆိုတော့ဦးဇင်းအရင်မှာသူ့ကိုအရင် folder လေးနှစ်ခုစောင့်မှာတော့ new ကိုဝင်မှာ new ကနေဒီမှာကြာလို့ချင်းဒါကို OLDO ဆိုတော့စောင့်လိုက်မယ်နော်ဒါကိုပေးချင်တဲ့အမည်ပေးလို့ရပါလို့ဦးဇင်းလောလောကူပေးချင်တာပေးတာ new ကနေပြီးတော့ဦးဇင်းဒီမှာ folder အသစ်စောင့်မယ် folder ဒီမှာကြာလို့ရှင် NEW နေယူလို့ရတယ်နော်ဒါဆိုရင် O နဲ့နေယူပေါ့နော်ဟုတ်ပြီဒီတည်းကဦးဇင်းတို့ဒီပုံကျန်လဲ၄ပုံပေါ့နော်ဒီတပုံကလက်ရှိပြင်းနေစေမလို့ဒီတပုံချန်လိုက်နော်ဒီကျန်လဲ၄ပုံကိုဦးဇင်း control H နဲ့ဒါအကုန်လုံး cut ယူလိုက်မယ်နော် O ထဲမှာ control V ဆိုအကုန်လုံး paste လုပ်လိုက်ပြီနော်ဟုတ်ပြီဒီမှာပြန်သွားကြည့်မယ်နော်အဲ့ဒါမှတပုံမဲ့ကျန်တော့တယ်ရပါပြီဒါကိုပိတ်လိုက်တော့မယ် Photoshop software ပြန်ဖွင့်မယ်ကဒီပုံကအခုနှစ်ချက်ပြီးသွားပြီเนาะဒီကအဖြူမဲ့ဒီအလင်းမောင်ချိန်လာရဲ့နောက်က color balance သွင်းလာရဲ့เนาะကဒီပုံထပ်စစ်မယ် file ထဲဝင်မယ် file ထဲကနေပြီးတော့ဦးဇင်းတို့စစ်အထက်ထပ်လုပ်ဝင်မယ်စစ်အထက်မှာဦးဇင်းတို့ဒီဘက်နယူးထဲမှာသွားစစ်မယ်เนาะနယူးကိုတစ်ဘက်ကလေးနှိပ်လိုက်မယ်ဒီမှာနယူးထဲမှာ file name လို့ဦးဇင်းမပြောင်းလို့အောက်က file type ကိုဘာဖောင်ပြောင်းမလို့ပေါ့เนาะ format ကိုဦးဇင်းတို့လည်းဒီတိုင်းပဲ JPEG ပဲထားလိုက်ပါမယ်ကစေးလိုက်ပြီ okay နှိပ်လိုက်မယ်เนาะအော်ဒီမှာဒါဆိုဒီမှာကြည့်ပါ save ဆိုပြီးနောက်တစ်ချက်တိုးသွားပြီเนาะဒါဦးဇင်းတို့ဒီဟာကိုဦးဇင်းတို့မှတ်လိုက်ပါလို့မယ်ဒီဘက်က save ကို check လိုက်လိုက်ပါဒါဆိုရင်ဒီဟာအကုန်လုံးမှတ်ပြီးသွားပြီเนาะဒါခဏဟိုတွားကြည့်လိုက်မယ်เนาะ file ထဲမှာဒီမှာ new ထဲမှာဒီမှာတပုံရလာပြီเนาะဒါ O ထဲမှာဒါငကိုပုံတွေပေါ့เนาะထားပါဒါကိုပြန်ပိတ်လိုက်တော့မယ် Photoshop software ပြန်ဖွင့်ကြည့်မယ်ကျန်တဲ့ပုံတွေဒီတိုင်းဆက်ပြီးပြင်ဆင်ပါပေါ့เนาะအဲ့ဒီပြင်ဆင်ဖို့အတွက် file ထဲဝင်ပါ file ထဲကတော့ automate ထဲဝင်ပါ automate ထဲကနေဒီမှာ batch ဆိုတာရှိတယ်เนาะ BATCH batch အဲ့ဒါကို check လိုက်ပါဒီမှာ batch ထိုင်တော့ပုတ်လေးပေါ်လာเนาะအပေါ် play မှာဒီမှာ set မှာ WDYD ဦးဇင်းတို့ပေးထားအမည်ပေါ့เนาะ action မှာ0011ဒါဦးဇင်းတို့ပေးထားတဲ့အမည်တွေပါ
ဟုတ်ပြီဒီမှာဦးဇင်းတို့ folder လိုက်လုပ်ချင်တာဆိုတော့ဒီမှာ folder ကိုယူထားမှာနော်ပုံချင်းဆိုပုံပေါ့နော်ဒီ choice မှာကိုရွေးချင်တာယူမှာတစ်ချက်လိုက်မယ်နော်ဦးဇင်း this PC တွေကဦးဇင်းကဒီ device ထဲမှာထားလာဒီကိုတစ်ချက်လိုက်မယ်14တဲ့ဝင်လိုက်မယ်14တဲ့ဦးဇင်းကဒီ O ဆိုတဲ့ file ကိုတစ်ချက်လိုက်မယ်နော် okay နှိပ်လိုက်ပါမယ်ပုံဟောင်းနေပေါ့နော် okay နှိပ်လိုက်ပြီနော်ဒီမှာသူ့ဘာသူပုံလေး auto ပြင်းပေးသွားတယ်ဟုတ်ပြီနော်ပုံလေးအားလုံးကိုသူပြင်းပေးသွားပါပြီတော့ခဏလေးပိတ်လိုက်မယ်နော်ဒီကခုနက file ထဲမှာဦးဇင်းပြန်ဝင်ကြည့်မယ်ကြည့်ပါဒီမှာနယူးမှာပုံလေးအကုန်လုံးသူလုပ်ပေးတာနော်ဒါပြန်ပြင်းပြီးသားတွေပါဒီမှာ O မှာကြည့်ပါ O ကတော့နည်းနည်းမှိတ်တင်ဖြစ်နေနော်ဒါအဲ့ဒီလိုပုံလေးအများကြီးကိုတစ်ခါတည်းပြင်လို့ရပါတယ်ကဲဒီနောက်တစ်ခါဦးဇင်းရှင်းပြချင်တာတခါဒီဦးဇင်းတို့ Facebook မှာတွေ့မိပါတယ်360ပုံလေးပေါ့နော်ဟိုဘက်ဆွဲကြည့်ဒီဘက်ဆွဲကြည့်မြင်ကွင်းရှည်ပုံလေးရှိပါတယ်အဲ့ဒီဟာလေးလောက်တဲ့နေရှင်းပြပေးပါမယ် file ထဲဝင်မယ် file ထဲကနေလဲပြီးတော့ automate ကိုဝင်ပါမယ် automate ကနေလဲပြီးတော့အောက်မှာ photomask ဆိုရှင်เนาะအဲ့ဒါကို check လိုက်ပါမယ်ဒီမှာ photomask တန်လို့ပေါက်တွေပေါ်လာနော်ဒီမှာ auto ယူထားမယ်ဒီမှာ use မှာဦးဇင်းတို့ folder လိုက်သုံးပါဆို folder ပေါ့နော် browse မှာဦးဇင်းတို့ခုနကပုံသွားရွေးမှာပေါ့နော်this PC ကိုယူမယ် this PC တွေကနေလဲပြီးတော့ဒါကိုသိမ့်ထားတဲ့နေရာသွားယူမှာပေါ့ဒီ device တွေက14တွေကဦးဇင်းကဒီနယူဟို check လိုက်မှာနော်ဒါဦးဇင်းနယူပုံသစ်တွေပေါ့နော်အဲ့ပုံသစ်တွေ okay နှိပ်လိုက်ပါမယ်ဒါပုံသစ်တွေအကုန်ရောက်ကုန်ပြီနော်အကုန်ရောက်ပြီဆိုလို့ရှိရင်ဒီမှာ okay နှိပ်လိုက်ပါခဏဆောင်နေလိုက်ပါဒီမှာပုံသစ်တွေအားလုံးသူမြင်ကွင်းရှည်ပုံကြီးလုပ်ပေးပါလိမ့်မယ်ဟောဒီမှာပုံရပါပြီဒါဥစ္စာတော့မလိုချင်ဘူးဆိုဒီကနေတစ်ချက်ကလေးဒီမှာ close test group ကိုတစ်ချက်လိုက်ပြီးတော့ဖြောက်ပလိုက်မနော်ဒီမှာပုံရှည်ရဒီမှာ layer မပေါ်သေးဘူး layer ပေါက်ဖော်မယ် window ကနေလဲပြီးတော့ layer ကိုတစ်ချက်လိုက်ပါမယ်ဟောဒီမှာ layer တွေပေါ့နော်ဒီမှာဒီပုံတွေအားလုံးဒီမှာရောက်နေပါပြီဒါဥစ္စာတော့ဒါဆိုရင်ဒီတိုင်းကနေဘက်မှာပိုးနေနော်ပိုးနေတဲ့အသားလေးဥစ္စာဖြတ်ပါမယ်ဒီမှာ crop into ကိုတစ်ချက်လိုက်မယ် crop into ကနေပြီးတော့ဥစ္စာတို့ဒီမှာလိုတဲ့ပိုင်းကိုဒီမှာလိုတော့ဆွဲလိုက်ပါနော်ကြိုက်ပြီဆိုလို့ရှိရင် enter ခေါက်လိုက်ပါဒါ crop into နဲ့ဒါအကုန်လုံးဖြတ်ပြီးပါပြီနော်ဟုတ်ပြီဒီအပေါ်မှာဥစဉ်တို့ဒီမှာနောက်ခံလေးကလိုးနေတယ်နော်ဒီနောက်ခံလေးကနည်းနည်းလိုးနေဒီမှာဆိုရင်နည်းနည်းလိုးတယ်ဒီမှာ crop into နဲ့ထပ်ဖြတ်လိုက်အောင်နော်ဒီမှာ enter ခေါက်လိုက်နောက်ခံလေးကိုဥစဉ်တို့တိမ်တိုက်ကလေးထပ်ထည့်မယ်ပေါ့နော်အရင်ဥစဉ်တို့ new layer ကိုချက်ခေါက်လိုက်မယ်နော်ဒီမှာ layer တစ်ကလေးတစ်ချက်ရောက်လိုက်ပေါ့နော်အဲ့ဒီအချိန်မှာဒီဘက်ကနေလဲပြီးတော့ဥစဉ်တို့ဒီမှာ gradient 2ကိုယူထားဒီဘက်ကဟာကိုကျွန်တော်ဒီမှာ foreground background အရောင်ပြောင်းမယ် foreground ကိုဘာရောင်ပြောင်းမလဲဆိုရင်ဒီအပေါ်အရင်ရောင်လေးယူရင် foreground ဒီမှာအရင်ရောင်တစ်ချက်ထားမယ် okay ပြလိုက်မယ်နော်ဒီ background လည်းအရောင်ပြောင်းမယ် background ကိုဒီအောက်ကအရောင်လေးပေါ့နော်တစ်ချက်လိုက်မယ် okay foreground ကအရောင်ရင် background ကအရောင်ပြော့နော်ဟုတ်ပြီဒီဘက်က gradient ကိုကျွန်တော်ရွေးပြီးသားဒီဘက်မှာလည်းကျွန်တော်ဒီမှာကြည့်ပါ gradient မှာဒီမှာကျွန်တော်ခုနလောက်ထားတဲ့ဟာလေးအပေါ်ကအရောင်ရင်အောက်ကအရောင်ပြော့နော်ဒီဘက်ကဦးဇင်းနောက်ခံပုံကိုဦးဇင်းတို့ထည့်မှာပေါ့နော်နောက်ခံပုံထည့်မှာဆိုတော့ကိုအရင်ပြောကြဒီနောက်ခံပုံကိုကဘယ်လောက်ထိပဲထည့်ချင်တာလဲထည့်ချင်တာကိုအရင် select မှတ်လိုက်ပေါ့နော်မမှတ်ဘက်ဒါလိုက်ထည့်ရရပါတယ်ဦးဇင်း select မှတ်ပြီးထည့်လိုက်မယ်နော်အရင် select မှတ်လိုက်ပြီးဒီလောက်ကလေးပဲဦးဇင်းထည့်ချင်တာပေါ့နော်select လေးကိုရွှေ့ပေါ့ကဲခုနကတော့ဦးဇင်းတို့ဟို gradient 2ကိုပြန်ယူမယ် gradient 2ကိုယူနော်ရွေးပြီးတော့ဒီအပေါ်ကနေပေါ့ဦးဇင်းတို့မြင်းလေးတစ်ချောင်းဆွဲလိုက်ဟောနောက်ခံမှာအရောင်ဝင်သွားပြီနော်close တဲ့နောက်ခံပုံကအရောင်ရှိကိုရောက်နေတော့ control D ဆို select ကိုဖြောက်လိုက်ဒါဒီဘက် layer ကိုကျွန်တော်ဆွဲလိုက်ပြရပါတယ်အပေါ်က layer အောက်ကိုလည်းပြန်ဆွဲလိုက်ဒီမှာကြည့်ပါနောက်ခံအရောင်နဲ့ဒီအပေါ်ကငကိုပုံအရောင်နဲ့ကတသားတည်းမကြသေးဘူးเนาะအဲ့တော့ဒီ layer နှစ်ခုကိုတသားတည်းကြနေတယ်တသားတည်းကြဒီဘက်က layer လည်းအကုန်လုံး select မှတ်လိုက်ပါတပုံအစား check လိုက်မယ် shift ကိုနှိပ်မယ်အောက်ဆုံးနောက်ဆုံး layer ကို check လိုက်မယ်ဒါအကုန် select ဝင်ပါပြီเนาะ select ဝင်ပါခြင်း edit ထဲဝင်မယ်edit ထဲကနေလဲပြီးတော့ဒီမှာ auto balance layer ဆိုရှင်เนาะအဲ့ဒါကို check လိုက်ပါဒီမှာ auto balance layer เนาะဒါမှ okay နှိပ်လိုက်ပါခဏဆောင်လိုက်เนาะဟောဒီမှာကြည့်ပါ layer တွေကသူ့ဘာသူ auto ပေါင်းသွားတယ်ဒီမှာတသားတည်းကျသွားပါပြီဒီတိုင်းဥစဉ်တို့ဒီပုံလေးအားလုံးတစ်ခါတည်းတစ်ပေါင်းနဲ့လုပ်ပြန်เนาะဒီပေါင်းနဲ့ key လောလောကူပဲ keyboard ကနေ control နဲ့ e ကိုတွက်နှိပ်လိုက်ပါမယ်ဒါ layer လေးအကုန်လုံးပေါင်းသွားပါပြီဒါဆိုရင်ဥစဉ်တို့မြင်ကွင်းရှည်ပုံလေးရပါပြီဒီနေ့သင်ခန်းစာကိုတော့ဒီမှာပဲနားလိုက်ပါမယ်နောက်နေ့ကျမှသင်ခန်းစာအသစ်ကိုဆက်လက်တင်ပြပေးပါမယ်